အလုံးမဲမင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ်အတွမှာပဲစေုံစားစရာအတင်းကြီးတွေရဲ့နောက်ဆုံးရအကြောင်းအရာတွေ transparency အကြောင်းပြောနေရင်းနဲ့ကျွန်တော်ဒီနေ့နောက်ထပ် breaking news အနေနဲ့တော့ Liverpool ကအကြောင်းအရာလေးတစ်ချို့ပေါ့ Liverpool သတင်းတွေပြီးခဲ့တဲ့ရက်ပိုင်းကအပြောင်းအရွှေ့ဈေးကွက်အတွက် လူယာဒီမာတို့တကယ်လူအပ်နေတဲ့ကစားမားတွေကိုစပီးတော့ကြည်နေတဲ့အချိန်မှာ RB Leipzig ရဲ့ကစားမား Ibrahimovic ကိုစပီးတော့ပံလန်ခဲ့တယ်။ဒီပြောင်းရွှေ့ကတေချာသလောက်ဓီဖြစ်တော့မယ့်အချိန်မျိုးရှိလာတဲ့အချိန်ယာဂန်ဂလော့အနေနဲ့ဘာလုပ်မလဲ။လက်ရှိနေထားရာဂျာမန်လိဝေးစဉ်အသင်းနီးပြရာရောက်သူက2021လူယာဒီမာချင်း မှာဂျူရို2000အနေပြိုင်ပွဲအပြီးမှာလေဝဲဆင်အသင်းကလမ်းခွဲမဲ့ယာကန်ကလော့ရဲ့နေရာမှာယာကန်ကလော့ကိုအစားထိုးမယ်လို့လည်းသတင်းတွေတက်နေတယ်။ကလော့ကိုတိုင်ကလည်းဒီယာဘူးကိုညင်းထားတယ်။ဂျာမန်လေဝဲဆင်အသင်းက၂ရောက်တ ார்க က်ထားတာလည်းဗျာ။ဟန်စီဖလစ်ရဲ့ယာကန်ကလော့ဒီနှစ်ယောက်စလုံးဟာလက်ရှိမှာညင်းထားတယ်။ဟန်စီဖလစ်ကလည်းဘိုင်ယန်အုတ်ခရကိုတိုင်ရောသူကိုတိုင်ကပါလေဝဲဆင်အသင်းအတွက်ညင်းထားလို့ယာကန်ကလော့ကိုတိုင်ကလည်းလေဝဲဆင်အသင်းအတွက်ညင်းထားတယ်။ဒါပေမဲ့လေဝဲအသင်းက လူရာဒီမာသူတို့ရဲ့ညီပြအတွက်2020နှစ်ကမ္ဘာဖလားပြိုင်ပွဲကြီးကိုဥစားမဲ့သူတို့ရဲ့ညီပြအတွက်ကလော့ကိုအဓိကတ ார்க က်ထားနေတယ်လို့ဆိုထားတယ်။ဆိုတော့ယာကန်ကလော့အနေနဲ့လီပါပူးမှာ 2023ဒီဒီစာချုပ်တတ်တန်းကြံရှိနေတဲ့အတွာလီဗာပူးနဲ့ရောဆက်ရှိမလားဒီနေ့ယာတီမှာချန်ပီယံလိပြိုင်ပွဲမျှုန်လင်းချက်ရှိပေမယ့်မထင်မှတ်ပဲဆိုးဝါးတဲ့ယာတီတခုကိုဖျက်တန်းနိုင်တဲ့အဒီထဲကကလော့အနေနဲ့ရာရောလီဗာပူးကိုဆုံးခွာဖို့ရစဉ်းစားနေပြီလားမေးခွန်းကြီးများစွာရှိနေတယ်လက်ရှိမှာတော့လီဗာပူးအနေနဲ့ရာဂန်ကလော့တောင်းဆိုထားတဲ့ကစားမားတွေကို call you babe tab သူတို့ဘက်ကလေငွေချီးပိုက်ဆိုင်ရာကိုကြစ်ကြစ်လေးလေးနဲ့သုံးဆွဲနေတဲ့အတွက်တစ်ခါလေကျရင် clock လူကြီးနဲ့ကစားမားတွေကိုမရပဲဖြစ်နေတယ်။ဒါကြောင့်လဲဒီရတီမမထင်မှတ်ပဲယုံကံခဲ့ရပြီးနောက်ဆုံးမှာ champion league ဝင်ကိုဝင်နေရတဲ့အတဲအံလုံးနေရတယ်။သူတို့ရာကယ် clock အနေနဲ့အခုသူတို့လူကြီးနဲ့ကစားမားကဘိုလ်နောက်ခံလူပါ26နှစ်အရွယ်30ပတ်ဝန်းကျင်ရှိတော့မယ့်ဝါရင့်နောက်ခံလူ virgin van တိုက်နေရမှာရေရှည်အစားထိုးနိုင်မယ့်သူသူနဲ့အတူတွဲကစားနိုင်မယ့် pro pass strong defender တယောက်ကိုလိုချင်နေဆုံးအဲ့ကစားမားခါအခုလောလောဆယ်လီဗာပူးဘက်ကကြိတ်ထားတဲ့သူက RB Leipzig ကစားမားလေးဖြစ်တယ်။အသက်20နှစ်ပဲရှိသေးဣဗရာဟီမာခူနာတီပဲဖြစ်ပါတယ်။ခူနာတီကလက်ရှိမှာ20နှစ်ရှိသေးပြည်သည့် under 21အသင်းရဲ့ဗိုလ်နောက်ခံလူဘေမာယိုညာမာယိုစိတ်ကြိုက်ကစားနိုင်တဲ့ဘိုဘိုလုံးရှင်းထုတ်တာကောင်းတယ်။ဘောလုံးကောင်းကောင်းကိုက်ထားနိုင်ပြီးတော့၆ချက်မှာ confidence ရှိရှိကစားနိုင်တဲ့ကစားမားမျိုး Leipzig ကသူ့ကိုရောင်းချဖို့အစီအစဉ်ရှိတယ် ၂၀၁၉ခုနှစ်ကသူတို့ကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ထားတဲ့သူ့ကို တို့ယ াদি မှာရောင်းထုတ်မယ်ဆိုရင်ယူရိုတန်း40သူတို့ဘက်ကလျోကြီးစာချုပ်တတ်မှတ်ထားတယ်။ပြီးခဲ့တဲ့ရက်ပိုင်း report တွေအရလီဗာပူးအသင်းကယာကန်ကလော့လိုချင်နေခံစင်မှုအတော ARB Life Science ရဲ့နောက်ခံလူခွန်နာဒီကိုခေါ်ယူဖို့နောက်ဆုံးစဉ်ဆွေးနွေးနေတယ်လို့ဆိုထားတယ်။တချို့ report တွေမှာဆိုရင်လီဗာပူးဘက်ကဆင်းဆင်းမှုတွေတောင်ပြုတ်လို့နေတယ်ဆိုတဲ့သတင်းတွေလည်းပေါ်ပြထားတယ်။လီဗာပူးဘက်ကလျోကြီးစာချုပ်ယူရိုတန်း40ပေးရင်အလုံးကိုတိုင်ပင်စရာမလိုပဲတန်းခေါ်လို့ရမှာဖြစ်ပေမဲ့လီဗာပူးအသင်းဘက်ကအဲ့ဒီ net အထက် ਨੇ ပြောင်းရွှေ့ဈေးမျိုးနဲ့ကမ်းလန်းခြင်းနဲ့လီဗာပူးအနေနဲ့ယူရို300ပတ်ဝန်းကျင်လောက်နဲ့သူ့ကိုခေါ်ချင်တဲ့အသက်ငယ်ရွယ်တဲ့ငေါခံလူတစ်ယောက်တည်း300ထပ်မတုံးကျင်တာလည်းဖြစ်နေတယ်လို့ဒေယောဥပမခါတို့ဆုံရှုံလိုက်တဲ့အတွက်ခွန်နာတီကိုသူတို့ဘက်ကခက်မြန်မြန်ခေါ်ဖို့လုပ်နေတာလည်းပါတယ်ဒါပေမဲ့ပြည်နာက အဘီလိုက်ဆက်ကလွယ်လွယ်ကူနဲ့ရောင်းချမှာမဟုတ်လို့တတ်မှတ်ထားတဲ့ယူရို300ပဲနိုင်မှာဒါသူတို့အနေနဲ့ထွက်ခွာခွင့်ပြုမယ်ဆိုတဲ့အချက်။တေကြတာတော့လီဗာပူးကအိုက်ကစားမကိုရ ாத တော့ဖြစ်နေပြီ။ RMC Support ရဲ့အဆိုအရဆင်းဆင်းမှုတောင်လီဗာပူးဘက်ကပြုလုပ်ဖို့အစိုးကြီးတွေကပလန်ထားပြီးသားပြီလို့လည်းပေါ်ပြထားတဲ့အတွက်အီဘရာဟီမာခိုနာတီတယောက်လီဗာပူးအသင်းမှာမကြာခင်တွေ့ရတော့မယ်။ယူရို300လီဗာပူးကပေးလိုက်ရင်တော့ဒန်ဒီဖြစ်တော့မှာပါ။ဒီချိန်ထဲမှာလီဗာပူးအနေနဲ့နောက်ထပ်စိတ်ဝင်စားသူက ကွင်းလယ်ကစားမဖြစ်တဲ့ Marseille Service ပါဒီကစားမကလည်း RB Leipzig ကပါပဲ Leipzig ရဲ့အဓိကအသင်းကောင်းဆောင်ကွင်းလယ်ကစားမပါတကယ်ကိုခြေစွမ်းပြနေတဲ့သူကို Premier League ကလပ်တင်၃တင်းလောက်လိုက်နေတယ်အဲ့ဒီအသင်းတွေက Tottenham Hotspur ရဲ့ Liverpool ရဲ့ Manchester United ဒီ၃တင်းနဲ့အတူလူရဖို့ရှိတယ် Austria နဲ့ဝေစီကွင်းလယ်ကစားမက တကယ်လေးခြေစွမ်းထပ်နေတဲ့အပြီဂိုးသွင်းစွမ်းရည်လည်းကောင်းတယ်။ဆိုတော့ကလော့အနေနဲ့ကွင်းလယ်ကစားသမားတွေရှိကနေ Twin Go ရနိုင်မို့၊ရာဒီကောမာအတင်းကထွက်တော်မဲ့ဂျော်ဂျီညို Vinylden ရဲ့နေရာမှာအစားထိုးဖို့တော့သူတို့ဘက်ကယာထားတယ်။လီဗာပူးဘက်ကကစားသမားတွေကိုဝယ်တာကဝယ်တာ၊ဂျိုမာတစ်ကိုသူတို့ဘက်ကတတ်တန်းတို့ဖို့မရှိတဲ့အခြေ၊ကွင်းလယ်ကထွက်မဲ့ Vinylden ရဲ့နေရာမှာလည်းအစားထိုးဖို့လို့တယ်။ဒါကြောင့်ယာကန်ကလော့ဘက်ကလူချင်းတဲ့ကစားသမားက မားဆေးဆာဗစ်သာဒီကိစ္စမှာရဲ့ခ so, ြေစွမ်းဒီကိစ္စမှာရဲ့အတွေ့အကြုံဟာလီဗာပူးတို့နဲ့တကယ်လုံလောက်တဲ့အခြေအနေမျိုးရှိတယ်ဆိုတော့လီဗာပူးနေနေလူရည်တီမာပဲပင်စာကိုခေါ်မယ်ခွန်နာဒီကိုခေါ်ဖို့လုပ်တဲ့အခြေအတစ်ဖက်မှာဒီဘိုအိုလီဂီကိုတေချာပေါက်ရောက်မယ်ခေါ်ချင်တဲ့ကလပ်တွေအများကြီးတဲကလီဗာပူးက နန်ဆေလောက်ရရောင်းဖို့ပြင်ဆင်ထားသူလို့ဟာရီဝါဆန်လိုကစားသမားမျိုးတွေဒါပြင်မီနာမီနိုအပါအဝင်ယန်နီရှခီရီတို့အိုရီဂိုတို့ကလီဗာပူးရဲ့ထွက်အမြဲကစားသမားတွေပေါ့လီဗာပူးနေတဲ့အစောပိုင်းတုန်းကတော့တကယ်လို့များမိုဆာလက်များထွက်သွားခဲ့ရင်သူ့နေရာမှာအစားထိုးဖို့အတွက်အိုကမ်ဘော့စ်ကိုလည်းသူတို့လိုချင်နေ။အိုကမ်ဘော့စ်ကိုဆဗီယာကရောင်းချဖို့အစီအစဉ်မရှိပေမဲ့လီဗာပူးရဲ့ယန်နီရှခီရီနဲ့တစ်ဖက်ကမီနာမီနိုနှစ်ယောက်ကိုခေါ်တဲ့အခါမှာလီဗာပူးအနေနဲ့အလဲထက်များလုပ်နိုင်မလားဆိုတဲ့အခွေရေးရှိတယ်။ဒါလက်ရှိနေထားရာစားလက်ကိုတိုင်းကလည်း ລູຢາທີມາຕຸຫນင်းແບບမສົມຜິດနိုင်ດູສະເປນຍາຕຸຕົວນောင်ຈະເຂົ້າມາຕໍ່ກະສ້າຫນາຍໃນລີໃຫຍ່ບວກຕະຄູຜິດໄດ້ດູວັນຄັນຖ້າແຕ່ອັດລິເບີເວີບັກກະເລອະຊາຕຽກກູຈີ້ຫນຍາໄດ້ດິຍາທີມາລີເບີບູຫນင်းແນ່ທ່ອງໃຕ້ຊິມູຕຽກກູເລຕາເກັດຖ້າກອງຖ້າຫນຶດດູກລໍອະຫນင်းເລລູຢາທີມາຕີຈາລະດໍດິຍາທີມາຊູ້ວ່າໄດ້ອະທີນີ້ດີຈາກະ ပြန်လေယုံထွက်နိုင်မှုကစားဘာကောင်းနေလိုအပ်တဲ့ဒါကိုလီပါပူးအသင်းပိုင်ရှင်တွေကဖြည့်ဆီးပေးမှုလိုအပ်လို့ယာကန်ကလော့ကိုယ်တိုင်ကလည်းဒီဇာမားတွေကိုလူချင်းတဲ့အတွက်ချိုးပါနေတာပါပရိသတ်တွေကရောလီပါပူးအနေနဲ့ဘဲဇာမားတွေဟာသူတို့ရဲ့ပူတဲ့တော်နဲ့ဘဲဇာမားတွေကဖြည့်အသင်းမှာမလူအပ်ပေရောင်းချဖို့လိုအပ်နေတယ်ဆိုတဲ့ကိုယ့်ရဲ့အမြင်လေးတွေကိုကိုယ်မမှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ဖို့အော်ရမြည်